င်္ဂလာမနက်ခင်းပါရှင်။2024ခုနှစ်ဧပြီလ19ရက်နေ့ရေဒီယိုအန်ယူဂျီပြည်ရင်းသတင်းတွေကိုကျွန်မຫນွေဦးမောင်ကတင်ပြပေးသွားပါမယ်။ပြည်သူကိုနိုင်ထက်စီးနေမဆက်ဆံမိဖို့အာဏာပါဝါလက်ကင်ထားပြီးဦးဆောင်မှုတွေမမှားယွင်းချဖို့အင်မတန်အရေးကြီးတယ်လို့ပြည်ထောင်စုဝန်ကြီးချုပ်ပြောကြားတဲ့သတင်းကိုတင်ပြပေးပါမယ်။ပြည်သူကိုနိုင်ထက်စီးနေမဆက်ဆံမိဖို့အာဏာပါဝါလက်ကင်ထားပြီးဦးဆောင်မှုတွေမမှားယွင်းချဖို့အင်မတန်အရေးကြီးတယ်လို့ပြည်ထောင်စုဝန်ကြီးချုပ်မန်ဝင်းခိုင်တန်းကဧပြီလ18ရက်မှာပြုလုပ်တဲ့မြို့သားညီညွတ်ရေးအစိုးရဂျာကာလဒေသန္တရပြည်သူ့အုပ်ချုပ်ရေးဖော်ဆောင်မှုဖိုကော်မတီအစည်းအဝေးမှာပြောကြားပါတယ်။ဂျမ်မစီအုပ်စုအနေနဲ့ကတော့သူတို့ရဲ့နောက်ဆုံးထွက်သက်အထိကျွန်တော်တို့ဒေါ်လင်းအင်အားစုတွေကိုတိုက်ခိုက်လို့ရနိုင်တဲ့ပတ်ပေါင်းစုံကနေတိုက်ခိုက်ရင်ပြည်သူကိုနှိမျိုးစုံနဲ့ဒုက္ခပေးနေအောင်မှာဖြစ်ပါကြောင်းဒီလိုချိန်မှာကျွန်တော်တို့ဒေါ်လင်းအင်အားစုတွေအချင်းချင်းကြားမှာပဲဖြစ်စေဒေါ်လင်းအင်အားစုတွေနဲ့ပြည်သူတွေကြားမှာပဲဖြစ်စေဒေသဖွဲ့ကိစ္စကဆက်လို့ကြီးမားတဲ့ပြဿနာမျိုးတွေမဖြစ်ကြဘူးအင်မတန်အရေးကြီးပါကြောင်းမြို့နယ်စစ်မှာတာဝန်ယူထားရတဲ့သူတွေဆိုရင်ပြည်သူများနဲ့တိုက်ရိုက်ထိတွေ့ဆက်ဆံနေကြရတာမို့အထူးသတိထားကြဖို့လိုမှာဖြစ်ပါကြောင်းပြည်သူကိုနိုင်ထက်စီးနေမဆက်ဆံမိဖို့အနာပါဝါလက်ကင်ထားပြီးဦးဆောင်မှုတွေမမှားယွင်းကြဖို့အင်မတန်အရေးကြီးပါကြောင်းခွန်ကောက်ခံမှုလုပ်ငန်းတွေဟာပြည်သူတွေပေါ်မှာဝန်တော့ဝန်ပေါ်မဖြစ်စေရဲ့အထူးသတိပြုရန်လိုကြောင်းဝန်ကြီးချုပ်ကပြောပါတယ်။ဆက်လက်ပြီးတရားလာကြသောဂျာကာလဒေသန္တရပြည်သူ့အုပ်ချုပ်ရေးဖော်ဆောင်မှုဗဟုကော်မတီအဖွဲ့ဝင်များမှ14မြောက်2024တွင်ချမှတ်ထားသောဆုံးဖြတ်ချက်ရှစ်လုပ်ငန်းစဉ်များနဲ့ပတ်သက်၍ပြီးစီးမှုအခြေအနေများနဲ့ဆက်လက်ဆောင်ရွက်ရန်ကြံရှိနေသည့်လုပ်ငန်းစဉ်များကိုချပြရှင်းလင်းပြီးတက်ရောက်လာတဲ့တာဝန်ရှိသူများမှအကျေတွင်ဆွေးနွေးခဲ့ကြပါသည်။စီဝေးသို့ပြည်ထောင်စုဝန်ကြီးချုပ်မန်ဝင်းခိုင်တန်ဦးဆောင်ကပြည်ထောင်စုဝန်ကြီးများဒုတိယဝန်ကြီးများအမြဲတမ်းအတွင်ဝင်များတွဲဖက်အမြဲတမ်းအတွင်ဝင်များနဲ့ဌာနဆိုင်ရာများမှတာဝန်ရှိသူများတက်ရောက်ခဲ့ကြပါသည်ရှင်။နိုင်ငံတကာတိုင်ဝန်နေဖြင့်မြန်မာလူငယ်များ၏မျှော်မှန်းချက်များကိုမမေ့လျော့သင့်ကြောင်းသံမကြီးဦးကျော်မိုးထွန်းပြောကြားတဲ့သတင်းကိုလည်းတင်ပြပေးပါမယ်။နယူးယောက်မြို့ကုလသမဂ္ဂဌာနချုပ်တွင်စီးပွားရေးနှင့်လူမှုရေးကောင်စီအောက်မှ2024ခုနှစ်လူငယ်ဖိုရမ်နှင့်ဆက်ဆက်အစည်းအဝေးများကျင်းပရာကုလသမဂ္ဂဆိုင်ရာမြန်မာအမြဲတမ်းကိုယ်စားလှယ်တမ္မတ်ကြီးဦးကျော်မိုးထွန်းမှပါဝင်ဆွေးနွေးပြောကြားခဲ့ပါသည်။စစ်တပ်၏တရားမဝင်သောအတင်းကျပ်စစ်သားစုဆောင်ရေးကြောင့်လည်းပြည်သူများကြုံတွေ့နေရသောဒုက္ခကိုပိုမိုဆိုးရွားစေကြောင်းလူငယ်ချို့မှပုံရှောင်နေရပြီးအချို့မှပြပနိုင်ငံများကိုထွက်ပြေးကြရကြောင်းမိမိတို့နေဖြင့်လူငယ်များအနာကက်မဲစေသည့်ထိုးထိုးသောအခြေအနေစိုးတရက်ကိုမျက်ဝါးထင်ထင်တွေ့မြင်နေရကြောင်းလူငယ်များသည်မိမိတို့နိုင်ငံ၏အနာကက်ပင်ဖြစ်ကြောင်းနိုင်ငံတကာအသံဝန်နှင့်ဖြင့်မြန်မာလူငယ်များ၏မျှော်မှန်းချက်များကိုမမေ့လျော့သင့်ပါကြောင်းထို့အတူ2030အာဂျန္ဒါကိုဗဟုပြုလျက်ဤသူတဦးတယောက်ကိုမှမချန်လှယ်ရမှုနှင့်အညီလိုအပ်သောထိရောက်သောရည်ရွယ်မှုများကိုအလျင်မြန်ဆောင်ရွက်သင့်ပါကြောင်းသံမက်ကြီးကပြောပါတယ်UNDP စီးရင်စရာများအရ2023ခုနှစ်အတွင်းမြန်မာနိုင်ငံတဝန်ရှိကလင်းငယ်ဦးရေထောက်ဝဲကျော်မှနိုင်ငံရဲ့စီးရဲနွမ်းမမှုမြေအောက်မှာကြာရောက်နေပြီး 12.6 တန်းသောပြည်သူများမှာစားနေအခါမလုံလောက်မှုနဲ့ရင်ဆိုင်နေရက 18.6 တန်းသောပြည်သူများမှာလူသားချင်းစာနာထောက်ထားမှုအကူအညီများလိုအပ်နေကြောင်းတမ္မတ်ကြီးကထပ်လောင်းပြောကြားခဲ့ပါတယ်ရှင်ဝါပြည်ငင်းချမ်းရေးတိစောက်မှု35နှစ်ပြည့်ခန္ဓာမှာ UWSA က NUG ကပေးပို့တဲ့သဝန်လွှာကိုဖတ်ကြားတဲ့သတင်းကိုလည်းတင်ပြပေးပါမယ်။ဗန်ဆန်းမြို့မှာကျင်းပတဲ့ဝါပြည်ငင်းချမ်းရေးတိစောက်မှု35နှစ်ပြည့်ခန္ဓာမှာဝါပြည်သွေးစည်းညီညွတ်ရေးပါတီ UWSP UWSA ကမြို့သားညီညွတ်ရေးအစိုးရ NUG ကပေးပို့တဲ့သဝန်လွှာကိုဖတ်ကြားခဲ့တယ်လို့ဒေတာရင်းသတင်းရင်းမြစ်တွေကပြောပါတယ်။ဝါပြည်ငင်းချမ်းရေးတိစောက်မှု35နှစ်ပြည့်ခန္ဓာကိုဧပြီလ19ရက်နေ့ကပန်းစမ်းမြို့မှာအကြီးအကျယ်ကျင်းပခဲ့တာဖြစ်ပါတယ်။ဆိုပါခန္ဓာမှာထုတ်ပြန်ချက်နဲ့ဖွဲ့စည်းအသီးသီးကပေးပို့တဲ့သဝန်လွှာတွေကအချို့ကိုဖတ်ကြားသွားခဲ့ရမှာမြို့သားညီညွတ်ရေးအစိုးရ NUG ရဲ့ယာယီသမ္မတဒူဝါလက်ရှိလာပေးပို့လိုက်တဲ့ဂုံပြုသဝန်လွှာကိုဖတ်ကြားသွားခဲ့တာလို့ခန္ဓာတက်ရောက်သူတွေစီကသိရတဲ့အကြောင်းဒေတာရင်းသတင်းတွေကိုဖော်ပြနေတဲ့ရွှေဖီမြေသတင်းဌာနကလည်းဖော်ပြထားပါတယ်။ NUG ကပေးပို့တဲ့သဝန်လွှာတွေမှာမြန်မာနိုင်ငံကတိုင်းသားတွေကိုဆီယနာရှင်စနစ်ကနေလွတ်မြောက်ရေးမြို့သားတန်းတူရေးကိုပိုင်ပြားထမ်းခွင့်ရှိတဲ့ဖက်ဒရယ်စနစ်ပေါ်ထွန်းလာရေးအတွက်တိုင်းသားဒေါ်လာရေးဖွဲ့စည်းတွေကိုဦးဆောင်ပြီးကူညီပံ့ပိုးခဲ့တာကိုဂုဏ်ယူတယ်လို့ပါရှိပါတယ်။ဒါ့အပြင်မြို့သားညီညွတ်ရေးအစိုးရအနေနဲ့အာဏာရှင်စနစ်မြေဖြုတ်ချရေးစစ်မှန်တဲ့ဖက်ဒရယ်ပြည်ထောင်စုတည်ဆောက်ရေးအတွက်ဝါပြည်သွေးစည်းညီညွတ်ရေးပါတီနဲ့လက်တွဲဆောင်ရွက်သွားမယ်လို့လည်းသဝင်လွှာမှာဖော်ပြထားပါတယ်။နှစ်စဉ်ကျင်းပတဲ့အဆိုပါခန်းနာမှာဆိုရဘက်ကပေးပို့လာတဲ့သဝင်လွှာကိုဖတ်ကြားခဲ့ပေမယ့်ခုနှစ်ကျင်းပတဲ့ခန်းနာမှာတော့ NUG ကပေးပို့တဲ့သဝင်လွှာကိုဖတ်ကြားသွားခဲ့တာလည်းဖြစ်ပါတယ်။ဝါပြည်ငင်းချင်းတိစောက်မှု35နှစ်ပြည့်ခန်းနာကိုညီနောင်သုံးဘွဲ့ရဲ့ထိပ်ပိုင်းကောင်းဆောင်တွေတက်ရောက်လာတာကိုတွေ့ရပြီးခြားတိုင်းရင်းသားလက်နက်ကိုင်ဖွဲ့တွေကတာဝန်ရှိသူတွေလည်းတက်ရောက်ခဲ့ကြပါတယ်။ရှမ်းပြည်နယ်မှာရှိတဲ့ဝါပြည်နယ်ရဲ့ကိုပိုင်အုပ်ချုပ်ခွင့်ပုံစံဟာတိုင်းသားတွေကြားမှာစံပြနမူနာဖြစ်တယ်လို့ UWSA ထံပေးပို့တဲ့မြောက်ပိုင်းညီနောင်မဟာမိတ်သုံးဘွဲ့ရဲ့သဝင်လွှာမှာဖော်ပြထားပါတယ်ရှင်။
စည်ရင်ပြန်ထန်နေသည့်ရခိုင်ပြည်နယ်ရှိစေအုပ်စုထိန်းချုပ်ထားသည့်မြို့နယ်များတွင်ပြန်လည်ပြန်စနစ်ဖြင့်ပိန့်ဆို့ကန့်သတ်မှုများပြုလုပ်နေခြင်းကြောင့်စားနေအခါစီးဝါနှင့်လူသုံးကုန်ပစ္စည်းများပြက်လက်နေတဲ့တဲ့ရင်ကိုလည်းတင်ပြပေးခြင်းပါတယ်။စည်ရင်ပြန်ထန်နေတဲ့ရခိုင်ပြည်နယ်ရှိစေအုပ်စုထိန်းချုပ်ထားတဲ့မြို့နယ်တွေမှာပြန်လည်ပြန်စနစ်နဲ့ပိန့်ဆို့ကန့်သတ်မှုတွေပြုလုပ်နေခြင်းကြောင့်စာနေခန်းစင်းဝါနဲ့လူသုံးကုန်ပစ္စည်းတွေပြက်လက်နေတယ်လို့ဆိုပါရယ်ဧပြီလ18ရက်မှာနိုင်ငံချင်းသားများကူညီဆောင်ရှောက်ရေးအသင်းကဖော်ပြပါရယ်နိုင်ငံချင်းသားများကူညီဆောင်ရှောက်ရေးအသင်း၏မှတ်တမ်းနှင့်သူတေသနဌာနမှလေ့လာဆောင်ကြည့်မှုအရစီးရေးပြင်းထန်နေသည့်ရခိုင်ပြည်နယ်ရှိစေအုပ်စုထိန်းချုပ်ထားသည့်မြို့နယ်များတွင်ဖြန့်လေးပြက်စနစ်ဖြင့်ပိတ်ဆို့ကန့်သတ်မှုများပြုလုပ်နေခြင်းကြောင့်စာနေခန်းစင်းဝါနဲ့လူသုံးကုန်ပစ္စည်းများပြက်လက်နေလျက်ရှိရာဒေသခံပြည်သူများမှလူသားချင်းစာနာထောက်ထားမှုကူညီများလက်လန်းမမီသည့်ဖြင့်ငမမှုဘေးနဲ့ရင်ဆိုင်ကြုံတွေ့နေရလျက်ရှိတယ်လို့ဖော်ပြပါဗျ။ဆုံးဖြတ်တိုက်ပွဲများအတွက်စစ်တွင်တဲ့အကြောက်ဖြူကပြည်သူတွေအစဉ်ပြေတဲ့နီလန်းနဲ့ထွက်ခွာပြီးလူမြောက်နယ်မြေမှာလာရောက်နေထိုင်မှုအရခတ်တက်တော်ရခိုင်တက်တော်နဲ့တဝန်လွာမှာစစ်ဦးစီးချုပ်ဗိုလ်ချုပ်ထွန်းမြတ်နိုင်ကလည်းဆိုထားပါတယ်ရှင်။ Nissan တရက်နဲ့အကြမ်းဖက်စကောင်းစီပေးသည့်လူငယ်3303ဦးတွင်နိုင်ငံအချင်းသားအချင်းသူ400ခန့်လုံးသာပါဝင်ခဲ့တဲ့တရင်ကိုတင်ပြပေးပါအောင်မယ်။ညစံတရနေ့ကျမစကောင်းစီပေးတဲ့လွန်ငိမ့်3303ဦးတွင်နိုင်ငံအချင်းသားအချင်းသူ400ခန့်လုံးသာပါဝင်ခဲ့တယ်လို့ Impress ရှိရမှာမြန်မာနိုင်ငံလုံးဆိုင်ရာနိုင်ငံအချင်းသားများကွန်ရက် PPNM ကဖော်ပြပါတယ်။ညစံတရနေ့ကျမစကောင်းစီပေးသည့်လွန်ငိမ့်3303ဦးတွင်နိုင်ငံအချင်းသားအချင်းသူ400ခန့်လုံးသာပါဝင်ခဲ့ပါတယ်။လက်ရှိကောက်ယူထားမှုတွင်နိုင်ငံအချင်းသားတရတဦးလွတ်မြောက်ခဲ့ပြီးမြစ်ကြီးနားအချင်းနာမှနိုင်ငံအချင်းသားတဦးပြန်လည်ဖမ်းဆီးခံခဲ့ရပါတယ်။ဒီကျနတင်တော်မှာပြန်လည်လွတ်မြောက်လာသူကချင်နှစ်ချင်းခရီးရန်အဖွဲ့ချုပ် KBC ဂျမေးပုတ်ကိုတိုက်ခါရရဆရာတော်ဒေါက်တာကလမ်ဆန်ဆွန်ကိုဂျမစစ်ကောင်စီက19ရက်နေ့ညပိုင်းမှာပြန်လည်ခေါ်ဆောင်သွားပြီးယခုထုတ်ပြန်သည့်အချိန်ထိနေရက်အိမ်သို့ပြန်လည်ပို့ဆောင်ပေးခြင်းမရှိသေးပါလို့ဖော်ပြပါတယ်။စကိုင်းတိုင်းတွင်းရှိရွှေဘိုအကျဉ်းနောက်ကတာထောင်မုံရွာအကျဉ်းနောက်ကလေးအကျဉ်းနောက်များမှစစ်ကောင်စီပြန်လွှတ်ပေးတဲ့အထက်နိုင်ငံအကျဉ်းသားတဦးတယောက်မှမပါဝင်ကြောင်းစစ်စစ်တွေးရှိရတယ်လို့ဆိုပါတယ်ရှင်။ခုတင်ပြခဲ့တဲ့သတင်းကိုတော့ Radio NUG သတင်းတောက်မင်းတီဟန်ကိုခန့်နဲ့မင်းစစ်သွေးတို့ကပေးပို့ထားတာဖြစ်ပါတယ်ရှင်။